အမျိုးသားတစ်ယောက်အတွက်အရေးကြီးဆုံးအချိန်တွေမှာအောင်မြင်မှုနဲ့အမြင့်ဆုံးဆန်းဆောင်ရည်တွေရနိုင်ဖို့ GNC Artemis ကိုသာစောင့်ထားပါ။ Artemis မှာပါဝင်တဲ့အဲလာဂျင်မင်းကအမျိုးသားတို့ရဲ့အဓိကကြသောနေရာအတွက်သွေးလည်ပတ်မှုကိုကောင်းစေပြီးအိမ်တော်ဝင်းဒုက္ခကိုအပြည့်အဝပေးစွမ်းနိုင်တဲ့ Korean ဂျင်စင်နဲ့ American ဂျင်စင်ရဲ့သွေးလည်ပတ်မှုကိုကောင်းစေတဲ့ Jingle Plover Extract တို့ရဲ့အစွမ်းကြောင့်အိမ်တော်ဝင်းမှာရောလုပ်ငန်းပိုင်းမှာပါအောင်မြင်ပြီးတက်ကြွလန်းဆန်းစေမယ်။stress တွေကိုလည်းကျော်လွှားနိုင်ပြီးပျော်ရွှင်တဲ့မိသားစုဘဝကိုပိုင်ဆိုင်ခြင်းတော့ GNC Artemis ကိုသာနေ့စဉ်ပုံမှန်တောက်သုံးပြီးဖြတ်သန်းလိုက်ပါ။အမျိုးသားစွမ်းဆောင်မှုကိုအမြင့်မားဆုံးပေးစွမ်းမဲ့ GNC Artemis မင်္ဂလာပါ။အနုပညာရှင်ရဲ့လှုပ်ရှားမှုအကြောင်းဒစိတစောင်းကိုမြန်မာ Times TV ကနေတင်ဆက်ပေးကြပါတယ်။အစရောဆိုတင်းနဲ့တရုတ်ဆောင်ဝေလာရီတို့ဟာပြည်သက်တွေကိုတချင်းလက်ဆောင်ပေးဖို့စီစဉ်နေကြပါတယ်။တေးတေးဆိုဆိုတင်းအနေနဲ့အချစ်တချင်းပုံစံစူးလေးဆိုတဲ့ music video ကိုပြည်သက်ကိုလက်ဆောင်ပေးဖို့စီစဉ်နေတာဖြစ်တယ်လို့သိရပါတယ်။အဲဒီတချင်းကို featuring အနေနဲ့ဆိုတင်းရဲ့အကူအရင်းဖြစ်တဲ့တာထူးစော်ကပါဝင်တည်ဆူထားတယ်လို့သိရပါတယ်။တရုတ်ဆောင်ဝေလာရီကလည်းကိုကိုစိတ်ကူအမီးကတချင်းဟာတပုတ်ကိုတည်ဆူပြီးပြည်သက်ကိုလက်ဆောင်ပေးမှာဖြစ်ပါတယ်။အရင်တော့ကတိတ်ကိုနာမည်ကြီးခဲ့တဲ့တချင်းလေးပါအဓိကတော့ TikTok ဆော့နိုင်ဖို့စီစဉ်ပြီးတော့ထုတ်ထားတာဖြစ်ပါတယ်လို့သရုပ်ဆောင်ဝေလာရီကပြောပါတယ်အဆိုရောအိုင်ရစ်စင်မာမြင့်ဟာမွေးနေ့အကျိုးအလူဖြစ်မျက်ကြည်လွားလူရန်ခဲ့ပါတယ် August 24ရက်ကရန်ကုန်မြို့ကျန်းမာရေးအားကစားဝန်ကြီးဌာနကုသရေးဦးစီးဌာနအမျိုးသားမျက်စိဗန်မှလူရန်ခဲ့တာဖြစ်ပါတယ်ကိုအလူကြောင့်မျက်စိအလင်းလိုအပ်နေတဲ့သူတွေအတွက်အထောက်ပံ့ဖြစ်မယ်လို့ခန့်စားရပါတယ်ကိုခန္ဓာကိုယ်မှာတံပိုးထားရတဲ့အရာကိုလူလို့ပို့ပြီးဝမ်းမြောက်ပါတယ်လို့အိုင်ရစ်စမာမြင့်ကပြောပါတယ်မာဗာနက်ဆိုနီရဲ့ဒါရိုက်တာအသစ်တွေကိုကြီးညာခဲ့ပါတယ်ဒါရိုက်တာအသစ်တွေကတော့ JC Chandler နဲ့ Olivia Wilde တို့ဖြစ်ပြီးမာဗာနက်ဆိုနီ project နှစ်ခုလုံးကိုဂိုင်းတွေ့ရမှာဖြစ်ပါတယ် Venom နဲ့ Morbius တို့လိုရုပ်ရှင်မျိုးတွေဖြစ်တဲ့ villain ဇက်ကောင်ကိုအသားပေးရိုက်ကူထားတဲ့ Kraven the Hunter ရုပ်ရှင်ကိုတော့ဒါရိုက်တာ JC Chandler ကရိုက်ကူသွားမှာဖြစ်ပြီးOlivia Wilde ရိုက်ကူးမရုပ်ရှင်ဇာတ်ကားကိုတော့လိုအပ်ထားစေဖြစ်ပါတယ် Running Man ရိုက်ကူးရေးရည်နာထားတယ်လို့သိရပါတယ်တောင်ကိုရီးယားနိုင်ငံမှာ COVID-19 ရောဂါကူးစက်နှုန်းတွေပြန်လည်မြင့်တက်လာတာကြောင့်ရုပ်ရှင်ရိုက်ကူးရေးတွေအတော်များများရည်နာခဲ့ရပါတယ်အခုတော့ရုပ်ရှင်ဇာတ်ကားတွေမကဘဲ Running Man နဲ့ All the Birds တို့လို Variety Show တွေရိုက်ကူးမှုတွေကိုပါရည်နာရတော့မှာပါဘယ်နှစ်ပတ်လောက်ထိရည်နာထားရမလဲဆိုတာကိုတော့မသိရသေးပါဘူးအခြေအနေတွေပြန်လဲတည်ငြိမ်လာတော့မှရိုက်ကူးရေးတွေပြန်လဲစတင်နိုင်မှာဖြစ်တယ်လို့သိရပါတယ်မြန်မာ Times TV ကနေအပတ်စဉ်ကြာသပတေးနေ့တိုင်းတင်ဆက်ပေးနေတဲ့အနုပညာရှင်ရဲ့လှုပ်ရှားမှုအကြောင်းတွေကိုကြည့်ရင်နောက်တစ်ပတ်ပြန်လဲဆုံတွေ့ဖို့မျှော်လင့်ပါတယ်ကျွန်မမေတ္တဇင်မြင့်ပါ